လုံးပဲမင်္ဂလာပါပြန်လို့ရှင်ကနေတဖန်ပြန်လဲကြိုဆိုလိုက်ပါရစေကျွန်တော်တို့ထုံဆောင်တဲ့ပဲစတင်ပါစခွန်ရနေ့ညနေပိုင်းအထူးတည်တည်လေးများကိုတင်ဆက်တော့မှာဖြစ်ဖြစ်နောက်ပြီးတော့ဒီနေ့ကျွန်တော်နဲ့တို့ချရမယ့်ဗီဒီယိုဖိုင်လေးကတော့အမင်းဆိုရင်ကမင်းအွန်လိုင်းနဲ့အမေတော်ဆန်းစုကြေကိုကတ်တော့တော့တဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်ပထမအုပ်ဆိုဒီနေ့ညနေပိုင်းတည်တင်းထုတ်လေးများကိုကျွန်တော်တင်ပြမှာဖြစ်ပါတယ်အနည်းအော်တိုဘာလ19ရက်နေ့နာနေ့8:30မိနစ်ခန့်တွင်ဒီပေးမြို့မြို့မရဲ့စခန်းမှာထွက်လာသောအချမ်းဖက်စကွန်စစ်တပ်သားများကိုတော်လိုင်းတပ်ဖွဲ့များကစောင်းကြိုတိုက်ခိုက်ခဲ့ခြင်းကြောင့်သိရှိရပါသည်ယင်းတိုက်ခိုက်မှုအတွင်စစ်မေပင်အင်ဂျင်နီယာတယင်းဘီအတမတတတအိုတီဆုံးပြီးအချမ်းဖက်စကွန်စစ်တပ်သားဇော်ဇော်လိုင်းကိုလည်းအရှင်ဖန်းစီရခဲ့မိကတနက်တလက်တင်းရှိနိုင်ခဲ့ကြောင်းထို့ပြင်ပြူစောတီအန်တောစုတို့နဲ့စတတိုကိုလည်းထိခိုက်တိုင်ရရှိခဲ့ကြောင်းသိရှိရပါသည်။ဟုတ်ပြီနောက်တရင်ရန်ကုန်တိုင်းလိုင်တယာမြို့နယ်စီတကုံအေရာအဝေးပြီးကာဝင်းတွင်စစ်မှုထမ်းရန်အတွက်ဟုတ်စုကအမေမတိအယက်ဝင်းမြတ်ဖင်လူဆိုးဖွဲ့တစ်ခုကတရက်ထဲမြို့သား64ဦးကိုပေါ်တာဆွဲဖမ်းဆီးခဲ့ပြီးရှန်ရှိတို့ပြည်တွင်းထွက်ခရီးတဲ့တင်လေရင်ဖင်ပို့ဆောင်ရင်ပစ္စည်းနစ်စင်တချို့ထွက်ပြေးလွတ်မြောက်လာကြောင်းထွက်ပြေးလွတ်မြောက်လာတို့တချို့ကရန်ကုန်ခေတ္တဌာနတို့ပြောဆိုလိုက်ပါလေ။ဒါပဲဖြစ်ဖြစ်အတွားလည်းကြိုးစိုက်ကြပါ။နောက်တဲ့ရင်အချမ်းဖက်စစ်ကောင်စီဘက်တော်သားယုံလေးရိုက်ကိုတဲ့ original gangster 3 ယုတ်ရှင်ကတာဂီတာလူမမီးဖြစ်ကြတဲ့ win win to win နဲ့တံဘူဒီတို့ကယုတ်ရှင်လက်မအတင်းချင်းချုပ်ရုံးနေကြောင်းတိုင်ကင်တန်နဲ့မြူတွင်တွာလာနေထိုင်တဲ့ပြည်သူများထာမတ်တရှိရပါသည်ဒီဥဆောင်ထားတဲ့လူတွေလည်းကြည့်အောင်နော်ခွေးတွေနဲ့တိတ်တိတ်မထူးချဘူးဘယ်နောက်တည်းအချမ်းဖက်စကွန်စေကငါတို့အုပ်ချုပ်မှုပြန်မရမချင်းရင်းဒေတာတွင်လုံးဝငင်းချမ်းမှုမစီစီရဟုဆိုရင်ပြည်သူများကိုလေရင်ဖင်ဘုံကျဲနေမှုအပေါ်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတချို့ကိုငင်းနေကြောင်းကုလသမဂ္ဂဆိုင်ရာမြန်မာမဲတိုင်းကိုဆက်လက်တာမတ်ကြီးအုပ်ချုပ်မှုထွင်ကပစ်တင်ပြောဆိုလိုက်ပါသည်နောက်တရင်ကြတော့အော်တိုဘာလာဆန်ပိုင်းမှာစတင်ပြီးစကောစီတမြက်ကစစ်စီဂိမ်းများမြို့ဝင်များရန်ပုဂလိကခေတဲ့တင်ကားများကိုပေါင်းမှုနယ်တို့ရိတ်ခါပို့ရန်အတွက်မဖြစ်မနေလိုက်နာရမယ်ဟုဆိုက6ဆွဲချင်းဖြစ်ပြီးယနေ့အော်တိုဘာ19ရက်နေ့နဲ့မနေ့ဖြန်စစ်ရှိယနေ့တို့တွင်ရိတ်ခါပို့ရန်ထွက်ခွာကြမယ်ဖြစ်ကြောင့်သိရှိရပါသည်နောက်တရင်မွန်ပြည်နယ်တန်ဖြူဇာယံမြို့နယ်စီစစ်ကောင်စီအနန်ကွင်းဘီဟာစခန်းကို KNLA ဥဆောင်တော့ဒေါ်လိုင်းတပ်ဖွဲ့များကတိုက်ခိုက်နေမှုစစ်ကောင်စီဘက်မှတေဆုံမှုများပြပြီးလက်နေချာငင်းခံသူများရှိကစခန်းလုံးစုံသွင်းပိုင်းနိုင်ရေးဆက်လက်ထူးစစ်စင်နေဆက်ဖြစ်ကြောင်း KNLA ပြင်းရင်မြစ်ကတရှိရပါတယ်မြင်မြင်သိမ့်နိုင်ကြပါစေစစ်ကောင်စီအရင်မြစ်ပြုတ်ကြပါစေအပြင်တော့တင်ပြင်ပင်နဲ့မြို့တေမြို့နဲ့လီကီကွန်မြူတစ်အနေရှိစစ်ကောင်စီတပ်သားဤဆွေတော်ကိုလင်းနေကြီးဘီဝါစစ်စခန်းကို KNLA ဦးဆောင်တော့တော်လိုင်းတပ်ဖွဲ့များကယနေ့နာနေပိုင်းတိုက်ခိုက်သိမ်းပိုက်ရရှိခဲ့ကြောင်း KNLA နဲ့ PDF တရင်မြစ်မှတရင်ရရှိထားပါတယ်အမလင်းနေမြန်ကြီးပဲနော်ကောင်းလိုက်တဲ့တင်းပါဟုတ်ပြီနောက်တင်းမြန်မာနိုင်ငံတွင်လမ်းမများပေါ်တွင်တော်လာနေသောကုန်ကားများနဲ့အိမ်စီကားများတွင်တင်ဆောင်ထားသောပြပကုန်ပစ္စည်းများတမျိုးကိုစစ်ကောင်စီကပူပေါင်းအဖွဲ့များဖြင့်ဖမ်းဆီးစစ်ဆေးနေကြောင်းစီပေါ်ရေးနှင့်ကုန်သောင်းရောင်းဝယ်ရေးတင်းကြီးမြစ်ထမတရင်ရရှိထားပါသည်တကိုင်းစင်ကမ်းဘလူးမြို့နယ်ငါတို့ပြူရောစခန်းမှပြူစောထီများကင်ပုံးဝင်နေတဲ့အထိုင်စကန်တခုကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရန်ပြူစောထီတုံးတည်ဆုံးခဲ့ကြောင်းကမ်းဘလူးမြို့နယ်ပြည်သူ့ကာကွယ်ရေးပါကစာလူရှာမှုဒရုန်းတပ်ဖွဲ့မှတရင်ထုတ်ပြန်လိုက်ပါရီကောင်းလိုက်တဲ့တရင်ပါဟုတ်ပြီကျွန်တော်ဒီနေ့စက်တင်ဘာ19ရက်နေ့နောက်ဆုံးရရှိထားတဲ့တရင်လေးမျိုးကိုဒီလောက်ပါပဲကျွန်တော်တို့ဆက်လက်ပြီးတော့အားမင်းဆွေဗီဒီယိုဖိုင်လေးကိုကျွန်တော်နဲ့တို့နားထောင်တော့မှာဖြစ်ပါတယ်ဟုတ်ကဲ့တရင်ကျိုးလာပြီနေ့နာနဲ့3နာရီပါဗျာဒီတရင်ကျိုးလာပြီနေ့မှာအမစုလွတ်မြောက်လာမလားဆိုပြီးတော့ကျွန်တော်စိတ်တွေလှုပ်ရှားပြီးအခုချိန်ကြီးအဲ့လူမရပါဘူးညာလာပြီနေမှာတတင်းကျိုးလာပြီနေမှာအကူလိုက်နေအမစုကိုညီလေးကတော့ပြရစီအကူလိုက်ကိုညီလေးကတော့ပါတယ်ကာယကဝစီကမနောကအဖြစ်အကူလိုက်ပေါ်ပြစ်မာတာရှင်ခွေလွတ်ပါအကူလိုက်ညီလေးကတော့ပါတယ်မဆုကိုမောင်လေးကတော့ပါလေကာယကံဝစီကံမနောကံအဖြစ်အမဆုပေါ်ပြင်မာခဲ့တာရှိရင်မောင်လေးကိုခွေလွတ်ပါအမဆုမောင်လေးကတော့ပါလေ
เออเนาะตรงเนี้ยก็ชื่อโหมพะยาญาบะบ่มว่ะเด้อมาสุลุ่มหยอดผู้ด้วยแหน่ดิหลุดพี่รอสุดองไปเก้บาเลยไอ้โพสต์เต็นไล่တော့มักกี้ဆိုတဲ့မျိုးသမီးတူကဒီโพสต์တစ်ခုเนี่ยดิเนี่ยซีก็หาดิအကုန်လုံးကိုခွင့်လွတ်လိုက်ပါပြီတဲ့เนาะကျွန်တော်ကျွန်တော်อ่ะอมัสุลุ่มหยอดผู้ด้วยแหน่ดิหลุดไปไล่တဲ့โพสต์โตเต็นไล่တော့ဒီโพสต์တစ်ခုเนี่ยดิซีก็หาดิအကုန်လုံးကိုခွင့်လွတ်လိုက်ပါတယ်အဲ့တော့ကျွန်တော်ပေါ်သူတို့เนาะကျွန်တော်မှားတယ်လို့ကျွန်တော်မှာအပြစ်ရှိတယ်လို့ထင်ခဲ့ရတယ်အားလုံးပေါ့เนาะသူတို့ခွေးလွတ်လိုက်တယ်အဲ့တော့အဲကျွန်တော်ကတော့လည်းနိုင်ငံအကျိုးပဲလုပ်ခဲ့တာပေါ့ထားပါလေဒါကတော့ဘယ်လိုပဲဖြစ်သူတို့ကကျွန်တော်အပြစ်ရှိတယ်လို့ထင်တယ်မှားခဲ့တယ်လို့ထင်တာပေါ့เนาะအဲ့တော့ကျွန်တော်ဆိုလိုချင်တာဒီအမစုကိုဒါလွန်မြောက်ဖို့เนาะจูซาไปสุตองไปไล่ตาฮะအကုန်လုံးပြည်လေတင့်မြမှုပေါ့เนาะကျွန်တော်ပေါ်ထင်မြင်လွဲမှားခဲ့တယ်အပြစ်ရှိသူတို့ထင်တဲ့အားလဲသူတို့ခွေးလွတ်လိုက်ကြတာပေါ့เนาะအဲ့ဒီသဘောမျိုးတွေ့ရတယ်အဲ့ဒီမက်ကီရဲ့ကွန်မန့်ကိုလဲလိုက်ပြီးတဲ့လူ1455ရှိတယ်ဗျเนาะအဲ့တော့ post တစ်ခုမှာအဲ့လိုကွန်မန့်တစ်ခုကို like 1400-1500 ဒီပါရတယ်ဆိုတော့တော်တော်ရှားတယ်ဗျเนาะအဲ့တော့ကျွန်တော်ဆိုလိုတာမဆုကိုလှုပ်ပေးလိုက်မယ်ဆိုရင်အားလုံးเนาะအမျိုးသားပြည်လေတင်မြတ်ကြီးတွေဖြစ်လာမယ်အမဆုကလည်းဂန္ဒီကြီးရဲ့အကြမ်းမဖက်ရေးတရားကြီးဟောပြောမယ်ဆိုရင်ကျွန်တော်နိုင်ငံတော်ကြီးငြိမ်းချမ်းလာမယ်เนาะအဲ့ဒါကြောင့်အမစုကိုလှုပ်ပေးပါအခုလာရဲ့ညီလေးမေတ္တာရခံတောင်းပါပါလေဟုတ်ကဲ့နှမပြီနှမပြီညီညာပါစေအမေဆိုလိုမျိုးဖို့တူတောက်တယ်ပဲလူမျိုးစီချင်တာမဟုတ်ဘူးနော်ကျွန်တော်တို့မြန်မာပြည်တို့ပြည်သားများအားလုံးလူမျိုးစီချင်တာပါနော်အကုန်လုံးပဲရှိတဲ့နေရာကနေမြန်မာစုနဲ့နိုင်ငံရေးချင်းတမ်းများများဆုံးလူမျိုးနဲ့ဖို့ဆူတောင်းကြမှာဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးတော့ဒီလောက်ပါပဲနောက်ဗီဒီယိုမှပြန်တွေ့ကြမယ်